realme ရဲ့ note 50 အကြောင်းလေးကို အနေ ငယ် ပြောပြပေးမှာ ဖြစ်တယ် ဆိုတော့ ဒီ phone အကြောင်း မပြောခင်မှာ အာမခံ အကြောင်းလေးကို အရင် ပြောပြပေးမယ် ပေါ့နော် realme note 50 ကို ဝယ်ယူမယ် ဆိုရင်တော့ ဝယ်ယူတဲ့နေ့ကနေ စပြီးတော့ 15 ရက် အတွင်းမှာ စက်ရုံကား ထုတ်လုပ်လိုက်လို့ ပါလာတဲ့ error ပေါ့နော် factory fault error ပဲဖြစ်ဖြစ် ဒါမှမဟုတ် သုံးစွဲသူ ကြောင့် ဖြစ်ပေါ်လာတဲ့ error ပဲဖြစ်ဖြစ် ပေါ့နော် 15 ရက် အတွင်းမှာ ဆိုရင် အလုံး အသစ် တစ်လုံး ပြန်လည်ပေးမယ် လို့ သူတို့ ပြောထားတယ် အရင်က ပေးထားတဲ့ အာမခံ color 12 လ အပြင်ကိုမှ နောက်ထပ် 12 လ ထပ်ပြီးတော့ ထပ်ပေါင်းပေးဦးမှာ ဆိုတော့ အာမခံ color က 24 လ ဆိုတော့ 2 နှစ်ဖြစ်သွားတယ်ပေါ့နော် သေးစိတ်သိချင်တယ်ဆိုရင်တော့ realme ရဲ့ facebook page မှာ သွားပြီးတော့ မေးမြန်းနိုင်တယ်ပေါ့နော် အဲ့ဒါအပြင်ကိုမှ realme note 50 ကို ဆက်ဆက် ဝယ်ခြင်းမှာပဲ MPD single ethic ကို အစတင် အသုံးပြုမယ်ဆိုရင်တော့ တလောက် internet data 2GB ရတဲ့အပြင်ကိုမှ 100 minute online ရရှိမှာဖြစ်တယ် ရေလို့ကိုက phone ကိုဝယ်ပြီးတော့မှ ကိုမှ 3လက်စ MPD single ကို ထည့်ပြီးတော့ အသုံးပြုမယ်ဆိုရင်တော့ တလောက် internet data 1GB ရရှိမှာဖြစ်ပြီးတော့ 100 minute online ရရှိမှာဖြစ်တယ် 6 လတိတိ ရရှိမှာဖြစ်တယ်ပေါ့နော် ဒါပေမဲ့ တလောက် ကိုတော့ အနည်းဆုံးတော့ phone bill 3000 တော့ဖြည့်ပေးရမှာဖြစ်တယ်ပေါ့နော် ဈေးနှုန်းလေးတွေကတော့ သူက version 2 မျိုးလာတယ်ပေါ့နော် RAM 4 internal memory 64GB ကို 26900 ရှိမှာဖြစ်ပြီးတော့ RAM 4 internal memory 128GB ကိုတော့ 29900 ကျန်နေရရှိမှာဖြစ်ပါတယ်။ သူရဲ့ အနောက်ဖက် design ကတော့ အရင်ကထွက်ရှိထားတဲ့ realme C51 ပုံစံနဲ့တွတ်တူတယ်ပေါ့နော်။ ရှင်ပြီးကြိုင်ကြည့်မယ်ဆိုရင်တော့ realme note 50 ကနည်းနည်းလေးကြီးတယ်လို့မျိုးလေးတော့ခံစားရတယ်။ နောက်ဖက်ဒီ base frame တွေကို plastic frame ကိုသုံးပေးထားတယ်ဆိုပေမဲ့ တည်တည်တတ်လေးတော့ရှိရဲ့ သူရဲ့အထူးက 7.9mm ပဲရှိပြီးတော့ weight ကလည်း 186g ပဲရှိရဲ့ပေါ့နော်။ single nugget သုံးလို့ရတဲ့အပြင်ကိုမှ memory SD card ထပ်ဆိုက်ပြီးအသုံးပြုလို့ရအောင်မှာဖြစ်တယ်။ အောက်မှာတော့ 3.5mm ကျက်ပေါက်ရဲ့ ဘေးမှာ mic ပေါက်နဲ့ type C အသွင်ပေါက်နဲ့ speaker ရပါမယ်ပေါ့နော် speaker ကတော့ တစ်လုံးနဲ့ပဲ သုံးပေးထားရဆိုပေမဲ့ တကယ်လို့ ဒီ volume ကိုချိန်မယ်ဆိုရင်တော့ 150% အထိ ကိုချိန်လို့ရမှာဖြစ်တယ် ညာဘက်ချမ်းမှာ volume doje clock ရဲ့ power key ရပါတယ် power key နဲ့ fingerprint နဲ့ကတော့အတူတူပဲပေါ့နော် ဆိုတော့ဒီအတန် doje clock ကိုနှိပ်ကြည့်တာကတော့အဆင်ပြေတယ် ဒါပေမဲ့ power key ကတော့ lura ထပ်ပို့ပြီးတော့အထဲထဲကိုတော်တော်လေးကိုဝင်နေရပေါ့နော် IP54 resistant ပါဝင်လာတာဖြစ်တဲ့အတွက်ရေတန်တွေပါရီကိုတော့နည်းနည်းပါးပါးကာကွယ်ပေးနိုင်နေပေါ့နော် display ရဲ့ပုံစံက တော့ water not display ကိုပဲသုံးပေးထားတယ် screen size ကတော့ 6.74 inch ရှိမယ် IPS LCD display ကိုသုံးပေးထားပြီးတော့ 90 Hz ရမယ် 960 nit အထိ ရရှိတယ် အပြင်နေမှာသုံးကြည့်တာက တော့မဆိုးဘူးပေါ့နော် 920x1600 ပါရှိမှာဖြစ်ပြီးတော့ ရုပ်ရှင်တွေပါကြီးမဲ့လူတွေအတွက်ကတော့အဆင်ပြေတယ် performance ပိုင်းကတော့ unisoy ရဲ့ D612 ကိုသုံးပေးထားမှာဖြစ်တယ် ဆိုတော့ game ဆော့မဲ့လူတွေအတွက်ကတော့အရင်အဆင်ပြေနေမဲ့ performance မျိုးတော့မဟုတ်ဘူးပေါ့နော် နောက်ဘက်မှာကတော့ 30MP wide နဲ့နောက်ထပ်ဒီ sensor လေးတစ်ခုပါဝင်အောင်မှာဖြစ်တယ် sapphire ကတော့ 5MP ကိုပဲသုံးပေးထားမှာဖြစ်တယ် battery ampere က 9000mAh ပါဝင်လာမှာဖြစ်တယ် standby ကိုတို့က 9600 ကျော်လောက်ရတယ် လို့တော့ပြောတယ် phone သီးသန့်မယ်ပြောမယ်ဆိုရင်တော့ 32 နာရီ အားခံမှာဖြစ်ပြီးတော့ဒီ social media တွေအသုံးပြုမယ်ဆိုရင်တော့ 24 နာရီ ရမှာဖြစ်ပြီးဒီ youtube video တွေကြည့်မယ်ဆိုရင်တော့ 13 နာရီ အထိ အားခံမယ်လို့သူတို့တွေပြောထားတယ် ကြေလို့အားပြန်သွင်းမယ်ဆိုရင်တော့သူက 10 watt charging နဲ့အားသွင်းရမှာဆိုတော့အချိန်လေးကတော့အနည်းငယ်ပေးရမှာပေါ့နော်ဒီနေ့ video လေးကတော့ဒီလောက်ပါပဲနောက်ထပ် video တွေမှာပြန်လည်ဆုံတွေ့ပါမယ်